မင်္ဂလာပါဒီနေ့မှာကျွန်တော်ရဲ့ကျမ်းမာရေး channel ကနေပြီးတော့ဒီတစ်ခေါက်မှာတော့အရင်နဲ့ပတ်သက်တဲ့ကျမ်းမာရေးအကြောင်းကိုပြောကြားပြီးတော့ဖြစ်ပါတယ်အရင်နဲ့ခန္ဓာကိုယ်မြင့်မြင့်ခန္ဓာကိုယ်မှာရှိတဲ့အသေးကိုဘယ်လိုထိခိုက်လဲဘယ်လိုယောဂတွေရတယ်လဲဆိုတော့ကျွန်တော်အချမ်းကြီးလေးဘုဒ္ဓတာဖြစ်ပေါ်ပြောပြမှုတာဖြစ်ပါတယ်အရက်ကိုအလိုချုံတောက်တဲ့လူတွေကဆိုရင်ခန္ဓာအသေးမှာယောဂတွေဖြစ်နိုင်ပါတယ်ဘယ်လိုဖြစ်နိုင်လဲဆိုတော့ပထမဆုံးအနေနဲ့အသေးအစီဖုံးရင်ဒီအသေးရောင်ခြင်းနဲ့အဲဒီမှာအပိုင်းရွတ်တဲ့ cirrhosis လို့ခေါ်တယ်အသေး6တဲ့ဆရဲယောဂါတွေကိုခံစားရနိုင်ပါတယ်ဒုတိယကအရက်တောက်လာပြီဆိုရင်တောက်လိုက်တဲ့အရက်ကိုမိမိတို့ရဲ့ဒီအစာအိမ်နဲ့ဦးလမ်းကြောင်းနေပြီးတော့စုပ်လိုက်ပါတယ်စုပ်ပြီးတော့ကျွန်တော်တို့ဒီအသေးကိုပို့ဆောင်နေတယ်အသေးမှာဆိုတော့ဒီဝင်လာဒီအရက်ကိုပေါ့နော်ကျွန်တော်တို့ဒီ enzyme ရှိတယ်အဲဒီ enzyme တွေကနေပြီးတော့ chemicals နဲ့ chemicals တွေပြောင်းနေအဲ chemical နေပြီးတော့ဒီရေနဲ့ကောင်းတာအဆိုက်ဆုံးကွဲပြီးတော့ဒီစီရနေဆွတ်ထုတ်တယ်နော်အဆုတ်ကနေပြီးတော့အငွေ့ကြီးနဲ့ဆွတ်ထုတ်တာရှိနေပါတယ်။ဒါပေမဲ့ဒုတိယအတဲရတနားကြီးမှာအရက်ပမာဏဘလောက်ကိုခြေဖြတ်နိုင်ဆိုတဲ့ပမာဏရှိပါတယ်။အဲခြေဖြတ်နိုင်တဲ့ပမာဏနဲ့ကြော်သွားပြီဆိုရင်တော့ဒီသွေးတွေကဒီအယ်ကိုဒီအယ်ကိုဟောတွေကဘူးနဲ့သွေးရောတွေပုံပြီးရောက်ပြီးပုံပြီးတော့ငွေ့လက္ခဏာတွေခံစားနိုင်ပါတယ်။အရက်အလိုချုံတောက်တဲ့ဒီမှာဆိုရင်ပထမဆုံးဖြစ်နိုင်တာကတော့အတဲအစီဖုံးတာပေါ့နော်။အတဲအစီဖုံးတာကတော့လက္ခဏာအနေနဲ့ဘာမှတော့ခံစားမှာမရှိဘူးဒီအစ်စ်မှာတော့ဒါကိုဘယ်လိုတွေ့ရလဲဆိုရင်တော့ဒီရုံးချက် medical check up လုပ်ရင်းနဲ့ဒီ ultrasound ရိုက်တာပေါ့နော် bike ultrasound ရိုက်တဲ့ခါမှာအတဲအစီဖုံးတယ်ဆက်ရတွေ့နိုင်တယ်ဒီအချိန်မှာလူကတော့လက္ခဏာပြောလို့ပဲလက္ခဏာရမရှိသေးဘူးဒီအတဲအစီဖုံးတဲ့အစ်စ်မှာအရက်တောက်တာကိုနားလိုက်မယ်ဆိုရင်အတဲကပုံမှန်ကိုပြန်ပြီးတော့ဖြစ်နိုင်တယ်ဒါပထမအစီဖုံးနော်ဒုတိယအစီဖုံးကအတဲရောက်မှာဒီအချိန်မှာဆိုတော့လူတွေကဘယ်လိုခံစားမှာလဲဆိုရင်ပြို့လာမယ်အားပါပဲအစာစားလို့မဝင်တော့ဘူးဖြစ်လာမယ်ပြောလို့ရှိရင်ဒီမျက်လုံးပေါ့နော်မျက်လုံးရဲ့ခန္ဓာကိုယ်အည်ပြားတွေပေါ့ဝါလာပေါ့နော်အသားဝါလာမယ်ဘိုက်ကနာလာမယ်ဒီအထူးသဖြင့်ဒီညာပေါ့နော်အသေးရှိတဲ့နေရာတွေပြီးနာလာမယ်စတဲ့လက္ခဏာတွေခံစားနိုင်တယ်ဒီလိုဆိုရင်မှဆိုရင်ဘလို့စစ်ဆေးရမယ်ဆိုတော့အသေးမှရှိတဲ့ enzyme လေးတွေတွေးရမှစစ်ကြည့်လို့ရတယ်ဒီအသေးရောက်တဲ့ alcohol hepatitis ဆိုခေါ်တာပေါ့ဒီနေရာမှဆိုရင်လည်းအရက်ကိုဖြတ်ပြီးတော့ပုံမဲ့ကုတောင်ခံမယ်ဆိုရင်တော့တတ်တာရဲ့လက္ခဏာတွေပုံပြီးတော့ခံစားနိုင်တယ်နောက်တစ်ဆင့်အနေနဲ့ cirrhosis ဆိုခေါ်တာအသေးချောက်တာပေါ့နော်လေ6တာဆိုဘာဖြစ်လဲဆိုရင်ပုံမှန်အတဲဆဲတဲ့နေရာမှာအမာရွတ်တွေအစားထိုးပါပျက်စီးပြီးတော့ပုံမှန်အတဲဆဲတွေပျက်စီးပြီးတော့အမာရွတ်အစားထိုးပါလေအမာရွတ်တွေများလာများလာများအတဲတွေရဲ့ပုံမှန်လုပ်ငန်းတွေမလုပ်နိုင်တော့ဘူးအတဲကခဏခဏဘာလုပ်ပြီးလဲဆိုရင်စားထားတဲ့ဒီအစိတ်တောက်ကိုဖြည့်ဆည်းပြီးဖြည့်ရှင်းပြီးတယ်ပြီးသွားလို့ရှိရင်ခဏခဏဘာတွေးခဲတဲ့ဓာတ်တွေကိုထိန်းကြည့်ပြီးထုတ်ပြီးတွေးမခဲရတွေးမထွက်အောင်ပေါ့နော်ထိန်းကြည့်ပြီးတာရှိတယ်တော့ခဏခဏတော့လိုအပ်တဲ့ဒီ protein ဓာတ်တွေထုတ်ပြီးတာရှိတယ်ဒီလုပ်ငန်းတွေကိုမလုပ်နိုင်ဘူးအတက်ထံလူတယောက်ပါဆိုရင်ရေဖြင်းဆွဲမဲ့ပိုက်တီးရပေါ်လာမယ်အသားဝါလာမယ်ပြီးတော့လို့ရှိရင်စီးရနေတာဖြစ်မယ်ပြီးရင်အတဲရနေစင်တော့ပါရင်ဒီကြောက်ကက်တွေအဆုတ်တွေပြန်ပြီးတော့ပျက်စီးပြီးလက္ခဏာတွေရှိပါတယ်ဒီလိုအခြေအနေဆိုရင်တော့ဟိုပြန်ပုံမှန်အတဲ6တွားတဲ့အတဲကခုကဆိုတော့ပုံမှန်အတဲလိုပြန်တော့ဖြစ်မှုတော့မရှိတော့ဘူးလိုအပ်တဲ့ကုသမှုမျိုးခံရအောင်ဖြစ်ပါတယ်နောက်ဆုံးအခြေအနေကဒီ S stage တွေပါလို့ခေါ်တယ်လုံးဝအသားပျက်စီးသွားပြီဆိုရင်တော့အတက်အနေတော်တော်ရှိတဲ့ယောဂါမျိုးဖြစ်သွားဖြစ်ပါတယ်ဒါကြောင့်မိမိတို့နဲ့ဒီအကျက်တာတော်မျိုးကိုဆင်မြင်ပြီးတော့ဒီလိုအတဲယောဂါကြီးဖြစ်နိုင်ပါလားဆိုတော့ဒီဒီလူဆင်မြင်တာကိုကျွန်တော်ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်